စင်ကာပူနိုင်ငံရောက်မြန်မာနိုင်ငံသားတွေနိုဝင်ဘာရွေးကောက်ပွဲအတွက်ကြိုတင်မဲပေးဖို့ရက်ကိုစင်ကာပူနိုင်ငံဆိုင်ရာမြန်မာတန်ယုံကဗိုလ်တခုနေ့အထိရက်တိုးပေးထားပါတယ်။ကမ္ဘာတစ်ဝန်းကမြန်မာတန်ယုံတွေမှာကြိုတင်မဲပေးကြတာမှာအဆင်မပြေတာအများအပြားကြုံကြရတဲ့သတင်းတွေထွက်ထားပြီးတဲ့နောက်စင်ကာပူမှာတော့တန်ယုံကအခုလိုရက်တိုးပေးထားတာပါ။မဲပေးဖို့အတွက်တန်ယုံနာမှာညအိပ်ပြီးတန်းစီစောင့်ကြတဲ့မြန်မာနိုင်ငံသားတွေကပထမအယောက်300အတွက်ကိုပဲမဲလက်မှတ်တွေကိုတန်ယုံတာဝန်ရှိသူတွေကတနင်္ဂနွေနေ့မှာထုတ်ပေးထားပါတယ်။စင်ကာပူမှာရောက်နေတဲ့မြန်မာနိုင်ငံသား2000လောက်ကြိုတင်မဲပေးဖို့အစည်းအဝေးတွင်ထားကြတာပါကြိုတင်မဲပေးဖို့လိုအပ်တဲ့ပုံစံတွေဖြည့်ပြီးတင်ခဲ့ပေမဲ့အခုမဲပေးရမယ့်အချိန်မှာမဲစင်နဲ့ပါမလာတာမဲစာရွက်ပါမလာတာစတဲ့အခြေအနေမျိုးစုံကြောင့်မဲပေးခွင့်မရသူတွေစင်ကာပူနဲ့ထိုင်းနိုင်ငံတွေအပါအဝင်နိုင်ငံတကာကမြန်မာတန်ယုံတွေမှာရှိပါတယ်တချို့ဖြစ်ရပ်တွေမှာတော့မဲစာရွက်တွေနိုင်ငံမှားပြီးရောက်သွားတာမျိုးတွေလည်းကြုံကြရပါတယ်ထိုင်းနိုင်ငံမှာဆိုရင်မြန်မာနိုင်ငံသားတန်းနဲ့ချီပြီးရှိမဲလို့ခန့်မှန်းထားပေမဲ့မဲပေးခွင့်ရတဲ့သူက600တောင်မရှိပါဘူးအဲ့ဒီမဲပေးခွင့်ရသူတွေတောင်မှတကယ်တမ်းတန်ယုံမှမဲသွားပြီးတဲ့အခါအခက်အခဲတွေကြုံကြရပါတယ်။မဲပေးခွင့်ရဖို့ရမှာအကန့်အသတ်အများပြားရှိတယ်ဆိုတာကိုထိုင်းနိုင်ငံဆိုင်ရာမြန်မာတန်ပတ်ကြီးကအတိအမှတ်ပြုပြောပါတယ်။အလားတူအခက်အခဲအခြေအနေတွေကြုံကြရတာကိုကနေဒါ၊တောင်ကိုရီးယား၊ဂျပန်နဲ့အမေရိကန်ရောက်မြန်မာနိုင်ငံသားမဲဆန္ဒရှင်တွေကလည်းလူမှုကွန်ရက်အင်တာနက်ဆာမျက်နှာတွေမှာတင်ထားကြပါတယ်။